ဘာသူမှမသိအောင်ဆိုတဲ့တချင်လေးနဲ့ခင်ဖုံးကတည်ဆူတာပေါ့နော်ခင်ဖုံးဆိုပြီးပြီးတော့ပြည်သက်တည်းမိဆက်ပေးမှုနဲ့နုပညာလောကရဲ့အစာပြောက်ရှိလာပါတယ်မင်းကလေးတောက်သက်ကွင်းနေတဲ့တချင်တွေကပြည်သက်တည်းအားပေးလက်ခံမှုဒုတိယအချိန်ဒုတိယအချိန်လည်းနေရရှိပြီးတော့ချယ်ရီလန်တော့တတိယအချိန်လန်ပေါ့နော်အဲ့တချင်တွေနဲ့နုပညာလောကရဲ့ဝင်ရောက်ခဲ့တာပါ I remain it to second we need it to twitchy yin ga pye grain che de chu lo ama ti bwa wa we pu bi chit de asu ro bwa ro asu ro wadana ma ba lo ma hoh be me asu ro ri twet ti kaung yan sha ya le ai twet cha ma lo yi de niya to mya sa pu lo wa de niya ma be ama yet ti chin da adika ro ama ong chung wa blo khan chan ne yi ya le so ro copy so yin to mya tan san ne ma sa da the ya da au ကိုအုံကျုံကြတော့ဘယ်လိုလဲဆိုတော့ကိုဖန်တီးလိုက်တဲ့တန်ဆင်လေးတွေကိုဖန်တီးလိုက်တဲ့အရာလေးတွေကဘာကြီးရဲ့တနေရာမှာရှိနေတယ်ကိုဖန်တီးလိုက်တယ်ဆိုရဲ creation လုပ်လိုက်တဲ့တန်ဆင်လေးတွေကကဘာရဲ့တနေရာမှာရှိနေတယ်ပေါ့အဲ့လိုခံစားမိရဲ့အဲ့လိုကြည်နူးရင်းနဲ့ပဲအုံကျုံဆိုရဲအုံကျုံတေးချက်မှာတယောက်အနေနဲ့ကို brand စိတ်ဆိုရဲ brand ကိုဒီနေ့ထိထိန်ထားတာပါactivities လုပ်ဖြစ်တာကတော့အဓိကတချင်းရည်တာကတော့အမရဲ့တမဝန်းချောင်းပေါ့နော်တချင်းရည်တဲ့အလုပ်ကတော့အမရှာစားတဲ့အလုပ်ပေါ့နောက်တစ်ခုကကျတော့တချင်းဆိုရယ်ဆိုတာကကျတော့အမရဲ့မျက်မမြင်ပန်းရှိရယ်ခွဲချင်ချောင်းမှာထူထောင်ထားတဲ့မျက်မြင်ပန်း the blind reality band ဆိုအဲ့ဒီ band manager လုပ်နေတယ်အမဒီ prahita နဲ့ပွဲတွေကိုဆိုရယ်ပြီးလို့ရှိရင်အဲ့ဒီမျက်မြင်ပန်းနေနေဆိုလို့ရှိရင်မတန်ဆွမ်းပန်းနေနေဆိုလို့ရှိရင်ပဲဆိုရယ်အာနေချက်နဲ့ရှင်ပြီးတော့လောက်ရမယ့်အလုပ်တွေကိုကို့ဘွားကိုနားလည်မှရွေးချယ်နိုင်မှာပေါ့နော်အရင် dream ဖြစ်ပြီးတော့မမဆိုလို့ရှိရင်မမဒီညာဘက်မျက်လုံးကလောက်ရမမြင်အောင်ဘယ်ဘက်ကဒီခုနတပေဘက်နှစ်ပေကျော်မမြင်ရတော့ဒီရင်တော့ဆိုကွန်ပျူတာအရန်တက်ချင်တယ်ကိုယ့်ရဲ့ဆိုင်ရအောင်မီကာစားမှာတငယ်ချင်းတွေကကြောင်းတော့တယ်ဘာညာဆိုကွာအရန်တက်ချင်တာပေါ့နော်ကိုယ့်ရဲ့ dream ကဟာဒီကွန်ပျူတာတစ်ခက်ကဖြစ်လာတဲ့အခါကျတော့အမလုံးခွင့်မရခဲ့ဘူးဒါပေမဲ့အခုချိန်မှာအမအသက်35ကျော်လာတဲ့အခါမှာကွန်ပျူတာကိုစထိတွေ့ခွင့်ရတယ်အမကိုသင်ပေးနေရလဲမျက်မမြင် audio engineering ဆရာပဲမျက်မမြင်ရမျက်မြုံသင်ပေးမှပိုအဆင်ပြေမှာလေလူကောင်ကသင်ပေးလို့မရအောင်အမကွန်ပျူတာ screen မမြင်ရအောင်မမြင်ရတဲ့အခါကျအမအဲ့ screen reader လေးရဲ့ error အတန်းနဲ့အမသွားတယ်အဓိကလူငယ်တွေကိုကိုယ့်ရဲ့စိတ်ကအဓိကပဲကိုဖြစ်ချင်တယ်ဆိုလို့ရှိရင်ဖြစ်တယ်ပြီးတော့အဓိကညံနဲ့ဝရိယနဲ့ရှိမှကံကနောက်ကလိုက်လာပြီးကူညီရပါဘောလူငယ်တွေရောအဲ့ဒါလေးတော့မပြောချင်တဲ့ USB disk security USB disk security on the NASA Linux drivers on RX1 producer Myanmar track so context menu so RX1 producer မကောင်းတာလေးတွေနဲ့ဝေဖန်လို့ရတယ်ဆက်ရက်ဒီပြောနေတဲ့ live တွေကကောင်းလို့ရလေးတွေကိုထုတ်ပြီးတော့ခွန်အားဖြစ်လေအသုံးချလို့ရပါတယ်လို့ပြောချင်ပါတယ်